အခုရက်ပိုင်းမီးရပြတ် internet line တွေကကျနေဆိုတော့ကျွန်တော် video တင်တာအရန်နောက်ကြပါတယ်တညကလည်း video ကိုည7:00 လောက်မှတင်နိုင်ခဲ့ပါတယ်ဒါပေမဲ့ညာကြီးချိန်မတော် video တင်တာတော့စောင့်မျှော်အားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်လို့ဒီနေရာကပြောလိုပါတယ်တနေ့ညက video အောက်မှာညီငယ်တယောက်မေးထားတာလေးရှိပါတယ်ဂူလေးဆိုတဲ့အကောင့်ပိုင်ရှင်ကမေးထားတာပါဂျိုသားတွေစီးတဲ့ UFO ဖြစ်မယ်လို့ခန့်မှန်းထားတဲ့အလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ကြတကယ်ရှိခဲ့တာလားလို့မေးမြန်းထားပါတယ်ဒီလိုမျိုးမျိုးကိုကျွန်တော် video အောက်မှာမေးမြန်းသူတွေမှကြာခဏမြင်တွေ့ရပါတယ်။ဒီတစ်ခါတော့အလောင်းစီသူမင်းကြီးရဲ့ထူးခြားစံပြတဲ့ဖောင်ဆက်ကြတကယ်ရှိနိုင်မရှိနိုင်ဆိုတဲ့အကြောင်းအရာကိုပကံများပြန်တွေဂျိုသားတွေကိုစိတ်ဝင်စားကြတဲ့ညီငယ်လေးတွေအတွက်ပေါ့ပေါ့ပါပါနဲ့စိတ်ဝင်စားဖို့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်နာမည်ကျော်စွာပါ။ပကံရာဇဝင်ကအလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ကြကိုပကံများပြန်လို့အာကာသယာဉ်တစ်စီးဖြစ်နိုင်ကြောင်းကောက်ချက်ချထားတဲ့ဆောင်းပါးတစ်ပုဒ်ကို Facebook ပေါ်မှာမကြာခဏတွေ့ရပါတယ်။ဓမယံကြီးဖရာထဲမှာအဲ့ဒီအာကာသရှင်မြန်ဖောင်ဆက်ကြကြီးရှိနေနိုင်တယ်ဆိုတော့အဲ့ဒီဆောင်းပါးကိုကျွန်တော်လည်းအရန်စိတ်ဝင်စားပါတယ်။အာကာသနဲ့အခြားကမ္ဘာတက်ရှိတွေအကြောင်းကိုလည်းစိတ်ဝင်စား၊တမိုင်းကိုလည်းစိတ်ဝင်စားတတ်တဲ့ကျွန်တော်အတွက်ဒီဆောင်းပါးက Facebook ပေါ်ပြန်တက်လာတိုင်းမကြာခဏဖတ်မိလေရှိတဲ့ဆောင်းပါးဖြစ်ပါတယ်။ဒီအကြောင်းအရာကပကံရာဇဝင်နဲ့လည်းဆက်ဆက်နေတဲ့အတွက်ပိုပြီးထူးခြားပါတယ်။ပကံရာဇဝင်ကဗဇက်ရာဇဝင်အနေနဲ့ရှုပ်ထွေးလာပြီးဒုတ်ထန်ဓာတ်ထန်ညင်းရတယ်လို့ဆိုကြပါတယ်။ဒီကြားထဲအခုလိုအာကာသရှင်တွေဖောင်ဆက်ကြတွေပါလာပြီးဆိုတော့ဒုတ်ထန်ဓာတ်ထန်ယုံနဲ့မဟုတ်ပဲတနက်ပါထန်ပြီးညင်းကြရမယ်သဘောရှိပါတယ်။ဆောင်းမားထဲမှာစူထားတာကပကံမင်းဆက်တွေထဲမှာအလောင်းစီသူမင်းကြီးဟာအလွန်ဖုံးတကူကြီးမားတဲ့မင်းကြီးဖြစ်ကြောင်းသူ့မှာအာကာသရှင်မြန်ကဲ့သို့အစွမ်းထက်သောဖောင်ဆက်ကြရှိကြောင်းသူ့နဲ့ရဆန်သွားတဲ့အချိန်မှာဓမယံကြီးဖျားထာပနာအတွင်းကိုဖောင်ဆက်ကြကိုထည့်သွင်းနိုင်ကြောင်းအမေရိကန် NASA ကပေါက်ကြားလာတဲ့ဓာတ်ပုံတွေမှာဓမယံကြီးဖျားလည်းပါဝင်ကြောင်းပကံများပြတ်တဲ့အခြားကမ္ဘာတက်ရှိလိလာရေးအဖွဲ့တွေကလည်းဓမယံကြီးဖျားကိုအသေးအံစူးစမ်းလိလာနေကြောင်းစသဖြင့်ရေးသားထားတာတွေ့ရပါတယ်။ဒီတော့ပကံရာဇဝင်ကိုပြန်ကြည့်တဲ့အခါမှာအလောင်းစီသူမင်းကြီးရဲ့တမိုင်းကြောင်းကလည်းအလွန်စိတ်ဝင်စားစရာကောင်းလာပါတယ်။လူသိနေကြတာကတော့အလောင်းစီသူမင်းကြီးဟာနှစ်အဖြစ်ကိုးကွယ်ခံရတဲ့ဘုရင်တစ်ပါးဖြစ်ပါတယ်။သားတော်ကလကြမင်းခေါ်နရသူမင်းကမျက်နှာတော်ကိုအဝိပဆုနဲ့အုပ်ဖိပြီးတက်ရာကနေနှက်ဖြစ်လာတယ်လို့ဆိုကြပါတယ်။တကယ်တော့ဖျားကြောင်းကဇီရီများစွာကိုတီးထားခဲ့ပြီးသာသနာပြုမင်းဖြစ်တဲ့အလောင်းစီသူမင်းကြီးကိုပြည်သူတွေကနှက်ရွာဆန်သွားတဲ့တိုင်အောင်နှက်အဖြစ်ကိုးကွယ်ခဲ့ကြတာကအထူးဆန်းတော့မဟုတ်ပါဘူး။အလောင်းစီသူမင်းဟာအထက်ကဆောင်းမရှင်ပြောခဲ့တယ်လို့သူ့ရဲ့အဖိုးဖြစ်သူကျန်းစစ်သားမင်းကြီးလိုပဲဖုံတကူဩစာကြီးမားခဲ့တယ်ဆိုတာကတော့အမှန်ပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံလေးဖြစ်ကြတဲ့တီဟူအိန္ဒိယတရုတ်ပြည်အပါအဝင်နိုင်ငံတော်တော်များများမှသူ့ရဲ့တကူဩစာကြီးမားခဲ့ပြီးခရီးသွားလာလဲပတ်တော်မူခဲ့ပါတယ်။အဲ့ဒီလိုသွားလာတဲ့အခါမှာပင်လယ်ရေကြောင်းခရီးကိုသာအသုံးပြုခဲ့တဲ့အတွက်အလောင်းစီသူမင်းကြီးမှာအလွန်နီးပညာကောင်းမွန်တဲ့ရေကြောင်းသွားလာရေးရှင်တွေရှိလိမ့်မယ်လို့ယူဆယုံကြည်ရပါတယ်။ဒါပေမဲ့လက်ညှိုးညွှန်ရာရေဖြစ်တဲ့ဆိုတာတွေကတော့ပုံမြင်ထန်တာတွေသာဖြစ်ပါတယ်။ပြီးတော့အလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ကြအကြောင်းကိုလည်းပကံခစ်ကြောက်စာတွေမှာရေးထိုးထားတာမတွေ့ရပါဘူး။အလောင်းစီသူမင်းကြီးဟာလက်ညှိုးညွှန်ရာရေဖြစ်စေပြီးဖောင်ဆက်ကြနဲ့ခီးသွွာလာခဲ့တယ်ဆိုတာတွေကတမိုင်းထောက်ထားမှရှိတဲ့ဗဇက်ရာဇဝင်နေတာဖြစ်ပါတယ်။လက်တွေ့ကြကြတွေးကြည့်မယ်ဆိုရင်တော့အလောင်းစီသူမင်းကြီးဟာရေချောင်းခီးနဲ့နေရာဒေသအနှံ့သွွာလာခဲ့ပြီးမင်းဘူးတရက်ရွှေဘူမန္တလေးမုံရွာမိုးကုတ်ရက်ဒေသတွေရဲ့ပါဝင်မြန်မာနိုင်ငံအနှံ့ဇေဒီပထိုးចောင်းကန်တွေကိုတီထားခဲ့ကြောင်းတမိုင်းထောက်ထားတွေမှာတွေ့ရှိရပါတယ်။မိမိတို့မြို့ရွာဒေသအသီးသီးမှာအလောင်းစီသူမင်းကြီးရဲ့ကောင်းမှုတော်ဇေဒီဖျားတွေကိုရာဇဝင်မျိုးမျိုးနဲ့တွေ့မြင်ဖူးမြော်နိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်ပြည်သူတွေကအလောင်းစီသူမင်းကြီးကိုသာသနာပြုမင်းအဖြစ်အကြည်ညိုလွန်ပြီးလက်ညှိုးညွှန်ရာရေးဖြစ်တယ်လို့တရားမင်းကဆက်သခဲ့တဲ့ဖောင်တော်ဆက်ကြစတဲ့ပုံမြင်တန်တိုင်းတွေကိုတားဆင်မြည်ဆက်ခြေကားပြောဆိုလာခဲ့တာဖြစ်နိုင်ပါတယ်။အလောင်းစီသူမင်းကြီးဟာရေချောင်းခီးသွွာလာပြီးနိုင်ငံတော်ရဲ့စေမြောင်းချောင်းကန်တွေကိုပြုပြင်ချက်ထွင်ခဲ့ပါတယ်။ရေမရရှိတဲ့စိုက်ပျိုးမြေတွေကိုရေရရှိအောင်ဖန်တီးပြုပြင်ခဲ့ပါတယ်။စိုက်ပျိုးနိုင်တဲ့လေယာမြေတွေအဖြစ်ပြောင်းလဲစေခဲ့တဲ့အတွက်လက်ညှိုးညွှန်ရာရေးဖြစ်စေသူလို့တင်စားနိုင်သူဖြစ်ပါတယ်။ဒါပြန်အလောင်းစီသူမင်းကြီးလက်ထက်မှာမြမဂီတနဲ့မြမတူရီယာတွေပေါ်ပေါက်ခဲ့ပါတယ်။အလောင်းစီသူဖြတ်ထုံးများဆိုတဲ့ဓမ္မသက်ကျမ်းတစ်ဆောင်ပေါ်ခဲ့ပြီးပြည်တွင်းကုံသွယ်မှုစနစ်တကျဖြစ်စေဖို့ကြက်မတ်မူပဲစတဲ့အလေးချိန်တွေတင်းခွဲစိတ်ပြီးခွက်စတာတွေကိုလည်းတနိုင်ငံလုံးတညီတညွတ်ထဲဖြစ်စေရန်ဆောင်ရွက်ခဲ့တယ်လို့မြမရာဇဝင်တွေမှာရေးသားထားပါတယ်။ထေရဝါဒဗုဒ္ဓသာသနာထွန်းကားဖို့အတွက်ဆွမ်းဆွမ်းတမန်ဆောင်ရွက်ခဲ့တဲ့အလောင်းစီသူမင်းကြီးဟာတပ်ပိညုပထိုးတော်ကြီးကိုလည်းတည်ထားခဲ့တော်မူခဲ့ပါတယ်။အလောင်းစီသူမင်းကြီးဟာတက်ကြတဲ့1112ခုနှစ်ကနေ1168ခုနှစ်အထိနန်းသက်55နှစ်ထိနန်းဆုဆန့်ခဲ့ပါတယ်။တက်တော်85နှစ်အရောက်မှာတော့ပြင်းထန်စွာနာမကျန်းဖြစ်တော်မူခဲ့ပါတယ်။အဲ့ဒီခါတားတော်နရသူကနန်းတော်ပေါ်ကချပြီးရွှေကူကြီးဖျားမှာထားခဲ့ပါတယ်။မင်းကြီးသတိရတော်မူတဲ့အခါအလိုငါနန်းတော်မဟုတ်ပါလား။ဘယ်ကိုရောက်နေတာလဲလို့မိန့်တော်မူလိုက်ပါတယ်။ကိုလုတော်တွေကလည်းနန်းတော်မဟုတ်ပါဖျား။ကောင်းမှုတော်ရွှေကူကြီးဖျားမှာတားတော်နရသူရဲ့အစီအစဉ်နဲ့ရောက်ရှိနေပါကြောင်းရှောက်ထားလိုက်တော့မင်းကြီးလည်းကြီးစွာဒေါသထွက်သွားခဲ့ပါတယ်။ဒီအကြောင်းကိုဘယံနရသူကြားသိတော့ညာရင်းချင်းမင်းကြီးစီသွားပြီးခေါင်းနဲ့ဖိတက်ခဲ့တဲ့အတွက်အလောင်းစီသူမင်းကြီးနှဲ့ရဆန်ခဲ့ရပါတယ်။
အခုလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ချာရှိနိုင်တယ်လို့ယူဆနေကြတဲ့ဒမ်မြန်ကြီးဖျားကိုတော့မြမရာဇဝင်မှာကလက်ကြမင်းလို့နာမည်ဆိုးနဲ့ကြော်ကြားခဲ့တယ်။နရသူမင်းကတီထားခဲ့တာဖြစ်ပါတယ်။နရသူမင်းကဖခင်လောင်းစီသူမင်းကိုတတ်ခဲ့မိတဲ့အတွက်နောင်တရပြီးအဲ့ဒီမကောင်းမှုကိုပြေပျောက်စေဖို့ကြီးစွာသောကောင်းမှုပြုလုပ်ရန်ရည်ရွယ်ပြီးဒမ်မြန်ကြီးဖျားကိုတီးခဲ့တာဖြစ်တယ်လို့သိရပါတယ်။ဒမယန်ကြီးဖျားရဲ့ဗိတုကပညာကဒီကနေ့ခေတ်အင်ဂျင်နီယာတွေအားအသင့်လောက်အောင်အမခန့်အဆင့်မြင့်တာကိုသတိပြုမိကြမှာဖြစ်ပါလေ။ဖျားကြီးရဲ့အုတ်စီအုံနဲ့ကောင်းမွန်မှုကလည်းအရန်ထူးခြားလွန်းလှပါလေ။စတူယန်ပုံစံဖြစ်ပြီးလေးမျက်နှာမှာအာယုံခံမှုတွေရှိကြပါလေ။ဂရီဒီရဲ့ကြက်ရှိခဲ့ပုံစံသဘောမျိုးဖြစ်ပါလေ။ဒမယန်ကြီးဖျားအလဲမန်းတိုင်းပတ်လည်မှာဇင်းညံပတ်လန်းနှစ်ထပ်ရှိပေမဲ့လည်းအတွင်ဇင်းညံပတ်လန်းတစ်ခုလုံးကိုဝင်ပေါက်တွေကိုအုပ်နဲ့အသေးပိတ်ဆို့ထားပါလေ။ဖျားတီယာမှာနရသူမင်းကိုယ်တိုင်ကြီးကျက်စစ်စစ်ပြီးအလုတ်တောင်ဝင်ပေါ့ရော်ရင်အပြစ်ပေးတဲ့အတွက်ပယံဘိတုကာတွေဟာစိတ်ဆက်သေးကြအောင်လှုပ်ဆောင်နေရလို့ဖျားတီလို့မပြီးနိုင်ခဲ့ဘူးလို့အဆိုရှိပါတယ်။ဟုတ်ပါတယ်ဒမယန်ကြီးဖျားဟာအပြီးမတက်နိုင်ခဲ့ပါဘူး။ဖျားမပြီးခင်နရသူမင်းနန်းကျခဲ့တဲ့အတွက်ဒီကနေ့အထိတိုင်ဒီအတိုင်းတည်ရှိနေခဲ့ရပါတယ်။ဒါကပကံကြောက်စာနဲ့တမိုင်းချမ်းစာတွေမှာဖော်ပြထားတဲ့အလောင်းစီသူမင်းကြီးအကြောင်းကိုအနှစ်ချုပ်ပြောပြခဲ့တာဖြစ်ပါတယ်။ဒမယန်ကြီးဖျားမအလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ကြထဲသွင်းခဲ့တယ်ဆိုတဲ့အချက်ရဲ့တာဝန်ယူတည်ဆောက်ခဲ့တဲ့ဘိတုကာပယံပညာရှင်တွေကိုနှုတ်ပိတ်တက်ဖြတ်ခဲ့တယ်ဆိုတဲ့အချက်တွေကတော့ဘယ်ကြောက်စာဘယ်ချမ်းစာမှမတွေ့ရပါဘူး။နရသူမင်းဟာဉာဏ်ပညာနဲ့ပါပြီးရက်ဆက်တက်တဲ့မင်းဖြစ်တာကြောင့်အမားလုံးမိတဲ့ဘိတုကာဆရာတွေကိုတည်ရန်ပြီးခဲ့တာမျိုးတော့ဖြစ်နိုင်ပါတယ်။ဒါပေမဲ့ဒမယန်ကြီးဖျားအလဲမန်းတိုင်းပတ်လန်းတွေကိုဘာကြောင့်အုပ်နဲ့အသေးပိတ်ခဲ့ရတယ်လဲဆိုတာကတော့စိတ်ဝင်စားစရာကောင်းလာပါတယ်။Alien theory သမားတွေကတော့အဖြစ်ရှားခတ်တဲ့တမိုင်းထန်နိုင်တွေမှာဂျိုသားတွေနဲ့ပတ်သက်နိုင်ခြင်းရှိတယ်ဆိုပြီးမှတ်ချက်ချလေးရှိပါတယ်။ဥပမာအီဂျစ်ကပိရမစ်ကြီးကိုဂျိုသားတွေတိဆောက်ခဲ့တယ်၊အိန္ဒိယကနတ်ဘုရားတွေရဲ့စစ်ပွဲမှာဂျိုသားနီးပညာအာဂါသရှင်တွေနဲ့တိုက်ခိုက်ခဲ့တယ်၊စသဖြင့်စိတ်ဝင်စားပွဲ theory ပေါင်းများစွာထုတ်ခဲ့ကြပါတယ်။ဒါပေမဲ့ဒီအကြောင်းအရာတွေကသိပ္ပံနေကြသက်သေမထူနိုင်တဲ့ထင်ကြီးသက်သက်တွေလားဖြစ်ကြပါတယ်။ဒီလိုပြောလို့ကျွန်တော်ကဂျိုသားတွေမရှိဘူး၊သူတို့ရှိတာမယုံဘူးလို့ဆိုလိုတာမဟုတ်ပါဘူး။ဖျားကလည်းအနန္ဒဆက်ကြဝလာလို့ဟောကြားထားတဲ့အတွက်ဆက်ကြဝလာဤအတွင်းမှာအခြားသက်ရှိဂျူသားတွေလည်းရှိနေနိုင်ပါတယ်။သူတို့ရှိကြောင်းဒီကနေ့ထိသိပ္ပံပညာရှင်တွေတက်တည်မပြနိုင်ကြသေးပေမဲ့သူတို့ကိုကျွန်တော်တို့မကြခင်မြင်တွေ့နိုင်ပွဲရှိပါတယ်။သိပ္ပံပညာရှင်ကြီးစတီဗင်ဟော်ကင်းကလည်းဂျူသားတွေရှိကြောင်းယုံကြည်သလိုတနေ့ကျရင်ကျွန်တော်တို့နဲ့ဆက်သွယ်မိလိမ့်မယ်လို့ဟော်ကင်းထုတ်ခဲ့ပါတယ်။တခြားကဘာသက်ရှိလေလာရေးအဖွဲ့အစည်းတွေကလည်းဒီကနေ့ထိဂျူသားတွေကိုရှာဖွေလေလာနေကြဆဲဖြစ်ပါတယ်။ဒီတော့အထက်ကဆိုခဲ့တဲ့အတိုင်းအလောင်းစီသူမင်းကြီးနဲ့အာဂါသယင်မြန်ဖောင်ဆက်ကြဆိုတာကလည်းဂျိုသားသီအိုရီသမားတွေရဲ့ဖြစ်နိုင်ခြေနည်းပါးတဲ့စိတ်ကူးယင်မှုတက်တက်သားဖြစ်နိုင်ပါတယ်။ဒါပေမဲ့အုတ်နဲ့အသေးပိတ်ထားတဲ့အခန်းကြီးပါဝင်တဲ့ဒမယန်ကြီးဖျားအပါဝင်ပကံဖျားတွေရဲ့လူရီမတိသေးတဲ့လှုပ်ဝက်ချက်တွေကတော့တမိုင်းပညာရှင်တွေအပါဝင်ကျွန်တော်တို့အားလုံးကိုပဟေလီပေါင်းများစွာနဲ့စိတ်ဝင်စားစရာကောင်းလွန်လာပါကြောင်းတင်ဆက်ရင်းဒီနေရာမှာပဲနားခွင့်ပြုပါခင်ဗျာ။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။